ကဲဒီလိုပန်းနေလမ်းတစ်လျှောက်မှာအများကြီးတွေ့ရတယ်ဒါဘာပန်းကြီးတော့ဘရောပန်းလည်းမဟုတ်ဘာပန်းလည်းမဟုတ်ဟိုရှိမှတစ်ချက်ပြမယ်ခဏရောက်ရင်တော့ဒီမှာကြည့်တော့ပန်းနေဝါထိန်နေတာဒီမှာတော့အများကြီးပဲခုနနောက်ပါဆိုကြော်ခဲ့ပြီတန်းစီနေအောင်ကြာဘာပန်းလေးတော့မသိဘူးလှတယ်တော်တော်လှတယ်လမ်းမေးမှာဝါရွာတတိယရတယ်ဒီလိုလိုင်းသွားတော့ကြာတော်တော်လေးတတိယရတယ်ဝါပန်းလေးတွေဒီဖြေးမောင်းရဒီဖြေးမောင်းပြမကြည့်မကြည့်ဒီပင်ဆိုကိုဝါထိန်ရောသားဟာဒုက္ခဒီမှာကြည့်ပန်းလေးတော်တော်လှတယ်ပန်းလေးတွေမွေးတဲ့မဲလက်နဲ့တီးရင်အဲလဲဒီမှာတလန်းလုံးပဲဒီပန်းတွေပဲတွေ့ရတယ်ဟိုဒါစိုက်ထားတော့ထင်တယ်ဟိုရှိမှရောခုနနောက်မှာဆိုပင်းနေကြီးပဲတော်တော်လေးလှလို့ဗျဗလန်းလေးတွေလည်းလှတယ်ဟိုဘက်တွေဆိုလေတွေရာတွေတော့ဒါသိပြလို့မရဘူးကားမောင်းရင်ပြတာဆိုတော့တော်တော်လေးတာရတယ်မိုက်တယ်အေးချမ်းတယ်ရှုခင်းလေးကြည့်သွားလိုက်ရှုခင်းကြည့်လိုက်နေလိုရခီးကိုမရောက်တော့ဒီမှာထိုင်းနိုင်ငံမှာကျတော့တောတွေပဲမရောက်ဘူးလေတောတွေရောရောက်ဘူးချင်းโอเคကားလေးကောင်းကောင်းလေးဆက်မောင်းလိုက်ပါ